စစ်ပွဲတို့ရဲ့အကိုရတနတ်တွေကဘလို့စတင်ဖြစ်ပေါ်လာတာလဲ။တနတ်ကိုဘလို့လူမျိုးဗန်နိုင်ငံကစတင်ပြီးတော့တည်ထွင်ခဲ့တာလဲ။မင်္ဂလာပရိသတ်ကြီးရှင်ကျမတို့ရဲ့ Telegram YouTube Channel လေးကနေပြီးတော့ပြန်လည်ကကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့မိတ်ဆွေတို့ကိုလူသမိုင်းရဲ့စစ်ပွဲတွေတစ်ချောင်းအသုံးပြုခဲ့ကြတဲ့တနတ်တွေကဘလို့စတင်ဖြစ်ပေါ်လာခဲ့သလဲဆိုရယ် Gun Evolution အကြောင်းကိုဗဟုသုတရပွဲပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။ပရိသတ်များရှင်တနတ်တွေစတင်ဖြစ်ပေါ်လာပုံသမိုင်းအကြောင်းကတော့ကျမတို့လူသားတွေရဲ့ဤပညာစံသစ်မှုရင်းတင်းမှုအပြောင်းလဲတွေနဲ့အတင်းပြောင်းစစ်ပွဲတွေရဲ့စိတ်ဝင်စားစရာဇာတ်လမ်းတစ်ပုဒ်ပါပဲ။အဆိုပါ Gun Evolution ဟာဆိုရင်တော့ရာစုနှစ်များစွာကြာမြင့်ပြီးတော့အမဲလိုက်ခြင်းကာကွယ်ရေးနဲ့ကိုလိုနီပြုတဲ့စစ်ပွဲတွေတခြားအသုံးပြုဖို့လူသားတွေတီထွေကြမ်းစားခဲ့ကြတာဖြစ်ပါတယ်။ဒီတနက်သမိုင်းကိုကျမတို့ပြောကြတော့မယ်ဆိုရင်တော့တရုတ်တေရဲ့ရန်မုံစက်တင်တီထွေအသုံးပြုကာလဥရောပရဲ့စစ်ကဲဖြစ်စဉ်တွေနဲ့စစ်မှုဒေါ်လာရေးခြေလှမ်းများဆိုပြီးတော့ Proton Gun ကနေပြီးတော့လက်ရှိ AK-47 တွေပေါ်လာတဲ့အထိကာလအပိုင်းရှာသုံးခုရှိပါတယ်။ရှိခိတရုတ်ပြည်မှာတန်မင်းဆက် AD-618 900ခွန်အတွင်းမှာဒီကနေ့ခေတ်စစ်ပန်းဆိုင်ရာနည်းပညာအလုံးရဲ့အထူးကံလိုအပ်ချက်တွေဖြစ်တဲ့ရန်မုံကိုစတင်တည်ထွင်ပြီးတော့အသုံးပြုနေခဲ့ပါတယ်။တရုတ်ရဲ့အကြီးအကဲပညာရှင်တွေကအလစ်စာစီးကိုရှာဖွေနေစမှာစားငန်မီးသွေးနဲ့ဆာလဖာတို့ရောထားတဲ့အမှုန်တွေကမီးနဲ့တွေ့ရင်ပောက်ခွဲစေတတ်ပြီးတော့တုတ်ပြန်မှုရှိတဲ့အကြောင်းအမှတ်မထင်တွေ့ရှိခဲ့ကြပါတယ်။ဒီလိုနဲ့900စုအကြောင်းမှာတော့တရုတ်တွေကဒီရန်မုံကိုမီးများနဲ့ဘုံပုံစံစင်ကဲတီထွင်ပြီးတော့တရုတ်စစ်တပ်မှစတင်ပြီးအသုံးပြုခဲ့ကြပါတယ်။နောက်ရာစုနှစ်နှစ်ခုအကြာမှာတော့ဝလုံးပြိုဒါမှမဟုတ်တတူးပြိုနေတဲ့ကိုတန်ပိုင်းစားတွေထက်ကရမုံရဲ့တွန်းကန်အားကိုအသုံးပြုပြီးတော့ပြစ်ခတ်ရတယ်။ကမ္ဘာပထမဆုံးတနက် Proton Gun တွေပေါ်လာပါတော့တယ်။ဒါပေမဲ့ဒီ Gun တွေကဒီဘက်ခေတ် Real Gun တွေရဲ့အစတော့မဟုတ်ခဲ့ပါဘူး။1300စုအတွင်းမှသာတရုတ်နိုင်ငံမှာပထမဆုံးသောတနက်အစစ်လို့ယူဆလို့ရတဲ့လက်အမြောက်တွေရှိလာခဲ့တာပါ။ဒီအစောပိုင်းတနတ်တွေကတော့လက်နဲ့တည်ရလွယ်ပြီးတော့ရိုးရှင်းတဲ့တတုပြုံနဲ့မှာကြည်စံတွေရမ်းမုံတွေထက်ကကြစ်လို့ရတဲ့ပုံစံမျိုးပဲဖြစ်ပါတယ်။ဆလျာစုမှာတော့လက်အမြောက်တွေကပိုလန်မှာနဲ့မွန်ဂိုလိုရဲ့တူးတော်မှုတွေကနေတဆင့်အရှိအလဲပိုင်းနဲ့ဥရောပကိုပြန့်နှံ့သွားပြီးတော့ဥရောပရဲ့တနတ်စင်ကဲဖြစ်စဉ်ကစတင်လာပါတော့တယ်။ယူရိုမှာတော့လက်အမြောက်တွေကအလဲခေနောင်မှအယောက်15ရာစုမှာပုံမတည်တတ်တဲ့ဒီဇိုင်းနဲ့ထွက်ပေါ်လာခဲ့ပါတယ်။မီချစ်တနက်အကွစ်ပက်စ်ဂန်တွေပေါ်ပေါက်လာခဲ့ပြီးတော့မက်ရှ်လော့ရန်နေရာနဲ့ရမ်းမုံကိုပုံမထိတ်ချုံနိုင်ကပြစ်ခတ်တဲ့နေရာမှာတိကျမှုပို့ပြီးတော့ရှိလာခဲ့ပါတယ်။16ရာစုမှာတော့အကွစ်ပက်စ်ကပုံမအစစ်မြင့်နဲ့မူစကက်ဂန်တွေအဖြစ်နဲ့တက်လန်းနိုင်ခဲ့ပြီးတော့ပုံမကြီးမပြီးတော့အကောင်ကလှမ်းနဲ့အကွာဝေးကချက်ဝဲတစားတွေကိုတော့မှထိုးဖောက်နိုင်စွမ်းရှိလာပါတယ်။ဒီတနက်ရဲ့ဂျီဆန်ကလည်းတတုအပိုင်းစားတွေမဟုတ်တော့ပဲနဲ့ဒီကနေ့ခေတ်ရိုင်ဖယ်ဂျီဆန်တွေလိုမျိုးလှိပ်ပတ်မှုကံမိုးတက်ခရုပတ်လမ်းကြောင်းတွေနဲ့ပုံဖော်လာခဲ့ပါတယ်။စကွန်ရာစုနောက်ပိုင်းကာလမှာတော့ခက်ခဲတဲ့ match log ကိုအစားထိုးတဲ့ Flynn ပန်းတော့ရန်ရာတုံးတနက်တွေပေါ်လာခဲ့ပါတယ်။အဆိုပါ Flynn log တနက်အမျိုးအစားတွေက rifle လိုပုံစံကနေပြီးတော့စစ်လက်တဲ့ pistol design တွေအထူးရှိပြီးတော့ musket gun တွေထက်မောင်းရိုက်စနစ်ကောင်းလာတာကြောင့်အသုံးပြုရလွယ်ကူပြီးတော့ပြစ်မှတ်ကိုပုံမတီးကြစွာနဲ့ပြစ်ခတ်လာနိုင်ပါတယ်။ဒီ Flynn log gun တွေကိုဆိုရင်တော့လူသားတွေကစကွန်ရာစုဝင်ကျင်စစ်ပွဲတွေရဲ့တာယန်းငယ်တွေအဖြစ်အသုံးပြုခဲ့ကြပါတယ်။ဒီလိုနဲ့အချိန်နဲ့ရွေးချယ်လာရင်လည်းစက်ရှင်နဲ့19ရာစုတွေရဲ့စမှုဒေါ်လာကြီးကတနက်တွေကိုပုံမပြောင်းလဲသွားစေခဲ့ပါတယ်။စစ်ရုံအလုံးယုံနေတဲ့ကိုစုပြုံထုတ်လုပ်လာခဲ့ကြပြီးတော့တနက်တလက်ရဲ့အစိပ်ပိုင်းတိုင်းကိုလည်းစံချိန်စံနှုန်းအရေးသွေးတွေတတ်မှတ်ထားတာကြောင့်ပို့ပြီးတော့ safety ဖြစ်လာခဲ့ပါတယ်။19ရာစုအစောပိုင်းမှာတော့ precaution cap တွေပေါ်လာတာကြောင့်ခင်မီကြည်စံတွေအတွက်လမ်းခင်ပေးတဲ့ fang lock ရန်တရားတွေကိုအစားထိုးလိုက်ပါတော့တယ်။ဒီရာစုရဲ့အလဲပိုင်းအရောက်မှာတော့ breech loading rifle တနက်တွေပေါ်လာခဲ့ပြီးတော့ကန်ဒဆိုင်အမျိုးမျိုးတနတ်တွေချောင်းလုံးပြူတနတ်တွေကိုပါမိတ်ဆက်လာခဲ့ပါတော့တယ်။ဒီအမျိုးစားတွေမှာကတော့ရှေးခင်ကတနတ်တွေထက်ရမ်းမုံလုံကျွန်းအားများစွာတိုးလာပြီးတော့ကြည်စံတွေရဲ့ဖောက်ထွင်းနိုင်စက်လည်းအဆမတန်မြင့်မားလာခဲ့ပါတယ်။လွန်ခဲ့တဲ့20ရာစုကာလမှာကျတော့ automatic နဲ့ semi automatic တနတ်တွေကိုမိတ်ဆက်ခဲ့ပြီးတော့စစ်ပွဲရန်လက်ကိုအခြေခံကြကြပြောင်းလဲနိုင်တဲ့ Messen Gun, Thompson Submachine Gun နဲ့ AK-47 လိုမျိုးစံသစ်တီထွင်မှုတွေပေါ်လာပြီးတော့ရာစုနှစ်တစ်ချောင်းလုံးပရိပခ္ခများစွာကိုပုံဖော်ခဲ့ကြပါတယ်။လက်ရှိကာလမှာတော့ကုန်ကျန်းပစ္စည်းတွေထောက်လုံးမှုနဲ့နည်းပညာတွေမြင့်မားလာတဲ့အမျှလက်နက်တွေကအရှိန်အဟုန်နဲ့တိုးတက်လျက်ရှိနေသေးပါပဲ။အခု21ရာစုကာလကအသုံးပြုတဲ့တနတ်တွေမှာဆိုရင်တော့ပေါ်လီမာပစ္စည်းတွေ electronic မြင်ကွင်းတွေနဲ့ခမိစံပြတဲ့ economics တွေပါပါဝင်နေပါပြီ။ဒါပေမဲ့အဆိုပါမှုတွေကလွန်ခဲ့တဲ့နှစ်1000ကျော်ကလေးကစတင်ခဲ့တဲ့အစောပိုင်းရှာဖွေတွေ့ရှိမှုတွေရဲ့အတိုင်းအခြေခံနေဆဲပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်ဒီနေ့ပရီယိုလေးကတော့ဖောက်ခွဲရမ်းမုံတွေကိုရှာဖွေတွေ့ရှိမှုကနေစက
ဒီကနေ့ခေခင်မီတနတ်တွေပေါ်လာတဲ့အထိ2000ရှေးတက်တန်းရှိရယ်ကန်အဗလူရှင်းအကြောင်းကိုဘ ഹു သူတန်းရှားပွဲပြပြတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်ရက်ဒီမှာလည်းအခုလိုမျိုးစိတ်ဝင်စားဖို့အကြောင်းအရာတွေကိုတင်ဆက်ပေးတော့မှာမလို့ကျမတို့ရဲ့ Telegram YouTube Channel လေးကို Like and Subscribe လေးမလုပ်ရသေးဘူးဆိုရင်လည်းလုပ်ပေးခဲ့ကြဖို့တောင်းဆိုချင်ပါတယ်နော်။အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်။